တော့မြတ်စွာဘုရားရဲ့စေတီတော်မှာတညာလုံးစီမီထွန်းပြီးတော့သူပူဇော်ခဲ့တယ်စိတ်ကြည်နူးစွာနဲ့ပူဇော်ခဲ့တယ်အဲ့ဒီကုသိုလ်ကံကြောင့်နဲ့စီမီလူရင်ဘယ်လိုအကျိုးတွေရတယ်လဲဆိုတော့ဖော်ပြထားဒီမှာအဲ့တော့ဒိဗ္ဗစက္ခုအကျိုးကတော့အမြင့်ဆုံးလို့ပြောမှာပေါ့နော်စီမီပူဇော်ပြီးတော့သူကလူဘဝကတည်သွားတဲ့အခါမှာတာဝရိန္ဒာရောက်တယ်တဲ့ယထယထုပပစ္ဆာမိတတ္တကမ္မတဝဟတာဘယ်ဘဝရောက်အဲ့ဒီကံရဲ့စွမ်းကြောင့်ပစ္စလန္တိမဟာတိပတထကတာယမေဘယ်ဘဝရောက်ထူးထူးခြားခြားသူကအမှောင်ထဲမနေရဘူးသူသွားတဲ့နေရာထိန်လင်းနေတာပဲနော်အဲ့တော့ဗမာရီမီးပြတ်တဲ့အခါအမှောင်ထဲနေရတာတော့ဟိုဘဝတုန်းကဒီစီမီမလှူခဲ့လို့